မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဂျွန်လာ၁ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါရယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်နေတာဖြစ်ပါရယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းမြောက်တအန်းဒေသတွေထဲမှာတော့မြေရှားတတ်ထုတူးဖော်တာတွေအပြင်တတ်ထုလုပ်ငန်းနဲ့တခြားပုဂ္ဂလိကလုပ်ငန်းတွေကိုလုပ်ကံခွင့်မပြုတော့ဘူးလို့ပလောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF DNL ကမနေ့ကထုတ်ပြန်ပါတယ်။ရွာသားတွေစစ်ဆောင်နေတော့တနင်္သာရီတိုင်းဒဝဲမြို့နယ်တောင်သုံးလုံးရွာထဲမှာရှိတဲ့နေအိမ်အလုံးရေ900ကျော်ဖောက်ထွင်ခံလိုက်ရပါတယ်။တနင်္လာရီတဲမှာတော့ရခိုင်ပြည်စစ်တေမြို့နယ်အတွင်းရွာတစ်ရွာမှာစစ်ကောင်စီတပ်နဲ့ ALP တပ်ဖွဲ့တွေကအစုလိုက်အပြုံလိုက်လူသတ်မှုမဒိမ့်မှုတွေကိုကျူးလွန်ခဲ့ကြောင်းသတင်းပေးပို့ချက်မွန်ပြည်တော်လှန်ရေးတပ် MSRF ဟာမွန်တနင်္သာရီနယ်စပ်ရေဖြူဒေသမှာစစ်ရေးလှုပ်ရှားမှုတွေကိုဘာကြောင့်ရပ်ဆိုင်းလိုက်တာလဲဆိုတာနဲ့ရှမ်းမြောက်ဒေသကရှမ်းစာနဲ့ရေးထားတဲ့ရွာအဝင်ဆိုင်ပုတ်တွေကိုတအန်းစာနဲ့ပြောင်းလဲရေးထိုးလိုက်တဲ့အပေါ်ဒေသခံရှမ်းတွေကချင်တွေကဘယ်လိုသဘောထားကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်မင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းတောင်ဒေသတွေမှာမြေရှားတပ်ထုတူးဖော်ခြင်းတပ်ထုလုပ်ငန်းနဲ့အခြားပုဂ္ဂလိကလုပ်ငန်းတွေကိုလုပ်ပိုင်ခွင့်မပြုတော့ဘူးလို့ပလောင်ပြည်နယ်လူမြောက်ရေးတပ်ဦး BSLF ထီရန်ကမနေ့ကထုတ်ပြန်ပါတယ်။အရင်တုန်းကမြန်မာအစိုးရဆက်ဆက်ကတက်ဆိုင်ရာဌာနအဓိကကခွင့်ပြုခဲ့တဲ့ခွင့်ပြုမိန့်လိုင်စင်အမိန့်စာတွေကိုလည်းအတိအမှတ်မပြုတော့ဘူးလို့ဆိုပါတယ်။ဒါကြောင့်ခွင့်ပြုခဲ့တဲ့လုပ်ငန်းတွေကိုယာယီရက်ဆိုင်ဖို့နဲ့လုပ်ငန်းဆက်လက်လုပ်ကင်လို့ရှိရင်ခွင့်ပြုချက်မိန့်ကိုလာမယ့်နိုဝင်ဘာ30ရက်နေ့မတိုင်မီနောက်ဆုံးထားလျှောက်ထားဖို့ဖော်ပြထားပါတယ်။ခွင့်ပြုချက်ရယူခြင်းမရှိဘဲလုပ်ငန်းဆက်လက်လုပ်ဆောင်မယ်ဆိုရင်လုပ်ငန်းနဲ့ဆက်ဆက်တဲ့အဆောက်အုံပစ္စည်းတွေကိုတင်စီပြီးအရေးယူသွားမယ်လို့လည်းဖော်ပြထားပါတယ်။ဒါ့အပြင်မြေရှားတူတူဖို့ရေလုပ်ငန်းတွေကိုလှုပ်ဆောင်ဖို့လှုပ်ကန်ခွင့်မပြုထားကြောင်းနဲ့လိုက်နာဆောင်ရွက်ဖို့မရှိဘူးဆိုရင် PSRF TNL ဒီစေဥပဒေအရအရေးယူသွားမယ်လို့လည်းထုတ်ပြန်ပါတယ်တနင်္သာရီတိုင်းဒဝယ်မြို့နယ်အရှိတော်ဒေသဒဝယ်မြစ်တာထီခီလမ်းပေါ်ကတောင်သုံးလုံးရွာမှာရှိတဲ့နေအိမ်အလုံးရေ900ကျော်ဖောက်ထွင်းခံလိုက်ရတယ်လို့ဒေသခံတွေကတန်လွင် time ကိုပြောကြပါတယ်ပြီးခဲ့တဲ့ဖေဖော်ဝါရီလကုန်ပိုင်းကတောင်သုံးလုံးရွာမှာနှစ်ဖက်တိုက်ပွဲတွေပြင်းထန်ခဲ့တာကြောင့်ဒေသခံတွေရွာလုံးကျွတ်တိမ်းရှောင်ခဲ့ကြပါတယ်အဲဒီနောက်နှစ်ဖက်တိုက်ပွဲတွေပြန်လည်ငြိမ်သက်သွားတဲ့3လအကြာမေလတတိယအပတ်အတွင်းကဒေသခံပြည်သူတချို့နေရပ်ကိုပြန်လာတဲ့အချိန်အိမ်တွေအလုံးနီးပါးဖောက်ထွင်းခံထားတာပဲဖြစ်ပါတယ်ချင်းပြည်နယ်ဖလန်းမြို့နယ်ဖလန်းမြို့အနီးနားပတ်ဝန်းကျင်ကရွာတွေမှာနေထိုင်ကြတဲ့ပြည်သူတွေအနေနဲ့ကောလာဟလတည်င်းတွေကြောင်နေရဲ့စွန့်ခွာထွက်ပြေးတာတွေမလုပ်ကြပဲမိမိနေအိမ်မှာမစိုးရိမ်ပဲနေကြဖို့ဖလန်းလူမှုရေးအသင်းဖလန်းမြို့ကနေမနေ့ကထုတ်ပြန်ပါတယ်ဖလန်းမြို့မြို့ဖားနဲ့ဖလန်းမြို့နီးနားကရွာ9ရွာကဒေသခံ95ဦးကမနေ့ကဖလန်းမြို့ချင်းကျိုးရွာခမ်းမမှာတွေ့ဆုံဆွေးနွေးပြီးတဲ့နောက်အခုလိုထုတ်ပြန်လိုက်တာဖြစ်ပါတယ်ပူတာအိုမြို့ဒုတ်ထန်ရက်ကွက်မှာရှိတဲ့ခါကာဘူဘိုးဘွားရိတ်တာကဘိုးဘွားတွေအတွက်အစားအသောက်နဲ့ဆေးဝါးလိုအပ်မှုတွေရှိနေပါတယ်ကိုထုကိုထဖွင့်လက်ထားတဲ့အဲ့ဒီရိတ်တာမှာဒီနောက်ပိုင်းစားဝတ်နေရေးခက်ခဲကြက်တဲမှုတွေကိုပို့ပြီးတော့ကြုံတွေ့ရတာကြောင့်အဆင်ပြေသလိုဖျက်ဆီးနေရတယ်လို့ရိတ်တာတာဝန်ခံကပြောပါတယ်ရိတ်တာအတွက်တစ်ဖက်တစ်လမ်းကနေဝင်ငွေရရှိဖို့ဖွင့်လက်ထားတဲ့ခောက်ဆွဲဆိုင်ကလည်းကားလမ်းပိတ်ပြီးတဲ့နောက်လိုအပ်တဲ့ပစ္စည်းတွေမရတဲ့အတွက်ရက်နာထားလိုက်ရတဲ့အခြေအနေမျိုးရှိနေတယ်လို့ဆိုပါတယ်လက်ရှိရိတ်တာမှာတော့အသက်60ကျော်ကနေ100အတွင်းရှိတဲ့ဘိုးဘွား11ယောက်ရှိပြီးအများစုကတော့ပူတာအိုဒေသခံခိုကိုးရမဲတဲ့ဘိုးဘွားအမြင်အာရုံမတန်ဆွမ်းတဲ့သူနဲ့တကူတော်သမားတွေဖြစ်တယ်လို့ဆိုကြပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်
ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီအုပ်ချုပ်ရေးအောက်မှာရှိတဲ့စစ်တွေမြို့နယ်ဗျိုင်းဖြူရွာမှာအမျိုးသမီးတွေအပါအဝင်လူပေါင်း40ကျော်ရရဆက်ဆက်အသက်ခံခဲ့ရကြောင်းမျက်မြင်တယောက်ကပြောပါတယ်အသေးစိတ်ကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်စစ်ကောင်စီတပ်ဖွဲ့နဲ့ရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကတပ်ဖွဲ့ဝင်တွေဟာရွာတွေကိုဝင်ရောက်လာပြီးရခိုင်မျိုးသားရေးဆိုင်ရာပုံတွေတက်တူးထိုးထားတဲ့အမျိုးသား40ကျော်ကိုတပ်ဖြတ်ခဲ့တာပါဖမ်းဆီးခံရတဲ့အထက်ကအမျိုးသမီး3ဦးကိုလည်းအဓမ္မပြုကျင့်ပြီး2ဦးကိုစစ်ကောင်စီကတပ်ဖြတ်လိုက်တယ်လို့ AA ကအတည်ပြုပြောဆိုထားပါတယ်လက်ရှိမှာနောက်ထပ်အမျိုးသမီးတယောက်ဟာဘေးကိုရောက်ရှိနေလဲဆိုတာမသိနိုင်သေးတဲ့အတွက်ကြောင့်သူ့ရဲ့အခြေအနေဟာလည်းစိုးရိမ်စရာဖြစ်နေတယ်လို့ပြောဆိုပါတယ်ဒီလွန်ခဲ့တဲ့မေလ29ရက်နေ့ကနေမေလ31ရက်နေ့အထိပေါ့နော်ဒီစစ်တွေမျိုးနေအဗျိုင်းဖြူရွာကိုဒါမြန်မာစစ်တပ်ကတနပစ်ဖောက်ဝင်ရောက်ပြီးတော့မှဒီအရသာပြည်သူတွေကိုဟိုဖမ်းဆီးပြီးတော့ဒီမတရားအနိုင်ကျင့်ဟိုတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်မှာဒီတပ်ဖြတ်ခံရတဲ့ရွာသားအလုံးကတော့ဒီ40ကျော်ရှိတယ်လို့သိရပါတယ်နောက်ပြီးလို့ရှိရင်ဒီအမျိုးသမီးငယ်၃ယောက်လည်းပဲဟိုမဒင်းကျင်းခံရပြီးတော့ဒီ၂ယောက်ကတော့တတ်ဖြတ်ခံရတယ်လို့သိရပါတယ်။ဟိုကြံတဲ့တယောက်ကတော့ဒီအခုချိန်ထိပျောက်နေတာပေါ့နော်။အဲ့ဒီတယောက်ရဲ့ကံကြမ္မာကိုတော့အခုထိဟိုမသိရသေးပါဘူး။ဟိုအပြစ်မဲ့ပြည်သူတွေကိုအခုလိုမျိုးဟိုမတရားဖမ်းဆီးအနိုင်ကျင့်တတ်ဖြတ်တာဟာဒါအလွန်ဆိုးရတဲ့လူခွင့်ရေးရှိုးဖောက်မှုဖြစ်တယ်လို့ဟိုစစ်ရဇဝမှုကိုပျောင်ပျောင်တင်းတင်းကျူးလွန်တာလည်းဖြစ်ပါတယ်။ဒီစစ်ရာဇဝမှုမဒိမ့်မှုနဲ့ဒီလူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ဟိုရာဇဝမှုတွေအတွက်ဒီအကြမ်းဖက်စစ်ကောင်စီအနေနဲ့ဟိုတာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်ပါတယ်ဒီအစုလိုက်ပြုံလိုက်တပ်ဖြတ်မှုမဒိမ့်မှုကျူးလွန်ရာမှာဒီပါဝင်ပတ်သက်တဲ့အကြမ်းဖက်ဖက်စစ်စစ်ကောင်စီနဲ့ဒီ ALB တပ်ဖွဲ့ဝင်တယောက်ချင်းစီကိုဟိုအရေးယူအပြစ်ပေးနိုင်ဖို့အတွက်ကျွန်တော်တို့ ULAA အနေနဲ့ဟိုဆက်လက်ပြီးတော့ဟိုလှုပ်ဆောင်သွားမှာဖြစ်ပါတယ်သူတို့ကိုမေလ30ရက်နေ့ည12နာရီအချိန်ကနေ31ရက်နေ့မနက်4နာရီအတွင်းမှာတနက်နဲ့ရက်ဆက်စွာတက်ဖြတ်ခဲ့တာဖြစ်တယ်လို့မျက်မြင်ကြုံတွေ့ခဲ့ရသူတူကပြောပါတယ်စိတ်ကုန်စီကဝါရောပိကေပိုက်တက်ခတဲ့လူစားကတော့လူလေးစီရောလောင်းဟင်းဆိုပြီးတက်ခဒီကျွန်တော်တို့လက်ထက်မှာဆောင်းရတဲ့စကားတက်ခလူ33ရက်လောက်တော့ဆောင်းရထပ်ပါတယ်မူဟုတ်ပြီဒီကရောက်မှာဖေးဆုံးလောက်ခတဲ့ရေတွက်ခတက်ခရေထက်လေးပိုလာနေအယက်သားတွေကိုတနက်နဲ့မပစ်သက်မီမှာလူမဆန်းစွာနှိပ်စက်မှုတွေအမျိုးသမီးတွေကိုအတ္တမပြုကျင့်တက်ဖြတ်တာတွေနဲ့တနက်နဲ့တက်ဖြတ်လို့မသေးသေးတဲ့သူတယောက်ကိုတော့အရှင်းလက်လက်မြင်မြုံမှုတွေရှိခဲ့တယ်လို့ဆိုပါတယ်ဗျံဖြူရွာကိုစစ်ကောင်စီစစ်ကား5စီး ELP ကကား2စီးနဲ့စုစုပေါင်းအင်အား100ကျော်တို့ဟာရွာတွေကိုတနက်ပြစ်ဖောက်ဝင်ရောက်လာပြီးတော့ရွာသားတွေအားလုံးကိုမင်းတရားရှိရက်ကွက်ပညာရောက်ချေဖုံးတော်အေးကြောင့်အနာမှာမျက်စိအုပ်ပြီးတော့အစာရေစာမကျွေးဘဲနေပူထဲမှာတနေကုန်ထိုင်ခိုင်းထားကြတာဖြစ်ပါတယ်ရွာသားတွေအထက်ကအသက်15နှစ်ကနေ80အရွယ်အမျိုးသား200ကျော်ကိုတိသက်ဖမ်းဆီးနှိပ်စက်မှုတွေပြုလုပ်ခဲ့ပြီးအဲ့ဒီအထက်ကမှရခိုင်အစိုးရဥကြော်လာတို့သားအဖနဲ့ရခိုင်အမျိုးသားဆိုင်ရာပုံတွေစာသားတွေကိုတက်တူးထိုးထားတဲ့အမျိုးသား40ကျော်ကိုတက်ဖြတ်ခဲ့တာပါမေလ31ရက်နေ့နေ့လယ်ပိုင်းမှာပြစ်ခတ်တပ်ဖြတ်ခံခဲ့ရတဲ့အယောက်40ကျော်ရဲ့အလောင်းတွေကိုကံမောင်းအနားမှာမီရှို့ခဲ့ပြီးတဲ့နောက်ညနေ6နာရီကျော်လောက်မှာတော့အင်တရှို့ကိုမီရှို့ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ဒေသခံတွေကိုဖမ်းဆီးတပ်ဖြတ်မှုတွေအပြင်ရွာသားတွေစီက300ကျော်နဲ့ရွှေတွေဖုန်းတွေကိုလည်းယူဆောင်သွားတယ်လို့သိရပါတယ်။လက်ရှိမှာပြန်ဖြူရွာကအမျိုးသမီးတွေခလင်းငယ်တွေနဲ့တက်ကြီးရီအိုတွေကိုစစ်တွေမျိုးဝင်ကဘာကွင်းကိုပြောင်းရွှေ့ထားပြီးဖမ်းဆီးခံထားရတဲ့အမျိုးသားအယောက်200ကျော်ကိုတော့ခါလာရ20တရင်ကိုစစ်ကားတွေနဲ့ခေါ်ဆောင်သွားတယ်လို့သိရပါတယ်ရှင်။မွန်လူမျိုးအခြေပြုလက်နက်ကင်တပ်ဖွဲ့ဖြစ်တဲ့မွန်ပြည်တော်လှန်ရေးတပ် MSRF ဟာလက်တလောအကြောင်းအမျိုးမျိုးကြောင့်မွန်တနင်္သာရီနယ်စပ်ရေဖြူဒေသမှာစီရေလှုပ်ရှားမှုခိတ္တခဏရုတ်သိမ်းလိုက်တယ်လို့မေလ30ရက်နေ့မှာသတိပေးထုတ်ပြန်ပါတယ်။ဘာလို့အခုလိုမျိုးရုတ်သိမ်းလိုက်တာလဲ။တန်လွင် Time ကကိုဝိုင်နေကမင်းမြန်တင်ဆက်ထားပါတယ်။မွန်ပြည်တော်လှန်ရေးတပ် MSRF အနေနဲ့အခုလိုရေပြူဒေသမှာစီးရေလှုပ်ရှားမှုတွေကိုခိတ္တရုတ်သိမ်းလိုက်တာနဲ့ပတ်သက်ပြီးအဖွဲ့ရဲ့ပြောဆိုခွင့်ရှိသူနိုင်နေကားကတန်လွင်တိုင်းကိုအခုလိုပြောပါသည်ကျွန်တော်တို့မွန်ပြည်တော်လှန်ရေးတပ် MSRF ကဒီအခြားသောမဟာမိတ်တပ်တွေဖြစ်တဲ့ဒေါနာစစ်ကြောင်း ABSDF နဲ့ဒီကမ္ဘောဒေသဒီ PDF တွေနဲ့အတူဒီရေပြူမျိုးနယ်မှာလှုပ်ရှားမှုတွေလှုပ်ဆောင်ခဲ့တာကြားပါပြီလွန်ခဲ့တဲ့တပတ်နှစ်ပတ်လောက်ကတခြားတပ်တွေလည်းရောက်ရှိလာပြီးတော့ဒီလှုပ်ရှားမှုတွေအတူလှုပ်ဆောင်တာတွေရှိတယ်အဲ့ဒီပုံမှာမလိုလားအပ်တဲ့ကျွန်တော်တို့ဒီ post တွေ
တက်လာတဲ့အပေါ်မှာကျွန်တော်တို့ရဲ့နိုင်ငံရေးစီရေးဥတီချက်ရေးမှန်းချက်နဲ့အညီလှုပ်ဆောင်နိုင်ဖို့အတွက်ပြည်သူတွေကိုလည်းတန်ရရှင်းစေလိုတဲ့စန္ဒနဲ့ကျွန်တော်တို့ဒီတက်တူရုပ်သိမ်းလိုက်တာဖြစ်တယ်။လွန်ခဲ့တဲ့ရက်ပိုင်းတွင်မွန်ပြည်သက်ပါတီ AD နဲ့မွန်ပြည်တော်လှန်ရေးတပ် MSRF တို့ပူးပေါင်းပြီးရေဖြူဒေသမှာလှုပ်ရှားနေတဲ့လက်နက်ကင်တော်လှန်ရေးတပ်ဖြစ်တဲ့မွန်တပ်ကိုအနိုင်ကျင့်တိုက်ခိုက်ခဲ့တယ်လို့လူမှုကွန်ရက် Facebook စာမျက်နှာမှာပြန့်နှံ့ခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမွန်ပြည်သက်ပါတီ AD နဲ့မွန်တပ်ဘက်ကတာဝန်ရှိသူတွေကတော့နှစ်ဖက်တပ်တွေတိုက်ပွဲဖြစ်ပွားခဲ့တာမျိုးမရှိပဲတွေ့ဆုံဆွေးနွေးဖို့ဖြစ်တယ်လို့ဒေသတွင်းသတင်းမီဒီယာတွေကဖြကြားထားပါတယ်။မွန်ပြည်တော်လှန်ရေးတပ်ကဒီ MSP AD နောက်ပြီးတော့အခြားသောမွန်တပ်တွေနဲ့ကျွန်တော်တို့ဆွေးနွေးမှုတွေရှိပါတယ် MSDF မွန်ပြည်ကာကွယ်ရေးတပ်နဲ့ကျွန်တော်တို့ဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးတော့အခုဆိုလို့ရှိရင်ဒီစီရေးပူးပေါင်းဆောင်ရွက်မှုပြင်အခြားသောပူးပေါင်းဆောင်ရွက်မှုတွေလည်းစတင်လုပ်ဆောင်နေပါတယ်ရှိပါတယ်မွန်ပြည်တော်လှန်ရေးတပ် MSRF ဟာဆက်နာရှင်တိုက်ဖြတ်ရေးနဲ့မွန်လူမျိုးတွေရဲ့အခွင့်အာဏာအပြည့်အဝရှိတဲ့မွန်ပြည်ထူထောင်ရေးအတွက်တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးအာဏာရှင်စစ်ကောင်စီကိုတိုက်ပွဲဝင်နေတာဖြစ်ပါတယ်လက်ရှိမှာတော့ရေဖြူဒေသကနေတက်ရက်လှုပ်ရှားမှုတွေကျုပ်သိမ်းလိုက်ပြီးမဲ့မွန်ပြည်နယ်မှာရှိတဲ့ရန်သူတပ်စခန်းတွေအားလုံးကိုဆက်လက်တိုက်ပွဲဝင်သွားမယ်လို့မွန်ပြည်တော်လှန်ရေးတပ် MSF ကအတိအပထုတ်ပြန်ထားပါသည်။ရှမ်းမြောက်ဒေသကရှမ်းဘာသာနဲ့ရေထိုးထားတဲ့ရွာအဝင်ဆိုင်ဘုတ်တွေကိုတအန်းဘာသာနဲ့အစားထိုးမှုဟာဒေသခံတွေရဲ့သဘောထားမပါဝင်ဘူးလို့ဆိုကြပါရယ်။မြေပြင်ကအခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးထားပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်မှာမူရင်းရှမ်းဘာသာနဲ့ရေးထိုးထားတဲ့ရွာဝင်ဆိုင်မုတ်တွေကိုတန်းပလောင်ဘာသာနဲ့အစားထိုးဖို့ဖြုတ်ချလိုက်တယ်လို့ဒေသတွင်းသတင်းအင်းမြင့်တွေကပြောပါတယ်။ဒီလိုလှုပ်ဆောင်ရမှာဒေသခံတွေကိုတီးပေးတာတွေမရှိဘဲကျေးရွာအုပ်ချုပ်ရေးမှူးတွေကိုပဲအစည်းအဝေးခေါ်ပြီး TNL ကသူတို့သဘောအတိုင်းဆုံးဖြတ်ခဲ့တာဖြစ်တယ်လို့ရှမ်းမျိုးသားရေးလှုပ်ရှားနေသူတယောက်ကပြောပါတယ်။မလာရှိပြီကအဲ့လိုမျိုးပြောင်းတဲ့ဟာကမူလသူတို့ရဲ့တေကိုတေတာဝင်ဥမာကျွန်တော်တို့ဒီနန်းဆန်လို့မန်တုံလို့အဲ့လိုမျိုးကိုတေတာကိုရဲ့အောက်ချုပ်ခွင့်ကိုလူမျိုးဝင်ဥမာဆိုရင်ကျွန်တော်တို့ဒီလူရင်းနေထိုင်မှုကိုကျွန်တော်တို့ဒီကိုလူမျိုးဒီနေထိုင်တဲ့ဒီတိစာပေးကိုတုံးတဲ့လူတုံးဆွဲတဲ့လူမျိုးအဲ့လိုမှာများတဲ့တေတာမျိုးဆိုတော့ပြဿနာမရှိမိမယ်လို့အတူတူရောင်းနေထိုင်နေခုကျွန်တော်တို့ဒီပြည်နယ်မှာဖြစ်သွားဒီမိုင်းယူကတော့ဒီမှာစီအများဆုံးဒီရှမ်းပြည်ကချင်းနေတယ်အဲ့ဒီပါလာစကားပြောင်းတာတွေတမျိုးလုပ်တဲ့ဟာတွေကကျွန်တော်ဒါကတော့တော့လူမျိုးစုနဲ့ဆိုကြပါပဋိပက္ခတွေပုံမှန်အမုံတရားတွေကိုကြီးထွားလာစေနိုင်တယ်။ဒေလ9ရက်နေ့ကကျေးရွာဝင်ဆိုင်မုတ်တွေကိုဖြုတ်ချဖို့ပန်လော့ရွာရဲ့အုတ်ချုပ်ရည်မှုကိုပဲတည်ပေးခဲ့ပြီးမေလ10ရက်နေ့မနေ့9နိုင်လောက်မှာကုတ်ခိုင်မြို့နယ်မိုင်းယူရွာမိုင်းယူလမ်းခွဲမှာရှိတဲ့ရွာဝင်ဆိုင်မုတ်တွေကို TNL ကဖြုတ်ချခဲ့တာဖြစ်တယ်လို့တန်းလူမျိုးရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်။ရှာနေလေအာသူတို့မှလည်းသူတို့ရဲ့စာသူတို့ရဲ့အလံနဲ့သူတို့မှကုဗန်ရှိပြီးသားပြီလားဆိုတော့ဒါအရင်နှစ်ပေါင်းများစွာကလေးကသူတို့ကဒီအာအရင်ကလေးကသူတို့ကတော့အလုပ်ထားပြီးသားကွာဒီရွာဆိုင်ပုတ်တီသူတို့ရှမ်းပါလားမင်းတို့ရှာလာနဲ့အဲဆိုအဲ့နေရာကတကယ်လို့များတားနေရောရှာနေရောရှိမဆိုရင်သူတို့ကတကယ်လို့ရှိမဆိုရင်မဆန်းနေရခုခုချက်တော့မှအာသူတို့ကတော့သူတို့ရှမ်းနေကအရင်ကလေးကလုပ်ထားဆိုလက်ရှိ TNL လို့ရက်ကဒီမိုကရေစီမဆန်တဲ့အပြင်အတူရှင်တွဲနေထိုင်တဲ့လူမျိုးစုနှစ်စုကြားပဏိပက္ခဖြစ်ပွားအောင်ဦးတည်နေတယ်လို့ဒေသတွင်းတအန်းလူမျိုးရေးတက်ကြွလှုပ်ရှားသူကဆက်ပြောပါတယ်။ဒေသခံတွေအနေနဲ့ရှမ်းစာပေတစ်ဖက်တအန်းစာပေတစ်ဖက်နဘာသာနဲ့ရေးသားဖော်ပြဖို့ TNL တာဝန်ရှိသူတွေကိုတောင်းဆိုထားပေမဲ့လည်းဘ ਹੁ ရက်ခွင့်ပြုမှုကိုစောင့်ဆိုင်ရအောင်မယ်လို့မြေပြင်မှာရှိတဲ့ TNL တာဝန်ရှိသူတွေကပြောဆိုထားပါတယ်။TNL ပြောရေးဆိုခွင့်ရှိသူလွေးရည်ဦးကတော့သူ့အနေနဲ့ကုတ်ခိုင်ဘက်ကအခြေအနေတွေကိုမသိရသေးဘူးလို့ပြောပါတယ်။ကုတ်ခိုင်စံပုံးနဲ့ပတ်သက်ပြီးတော့မှကျွန်မစီအတရားမသိရသေးဘူးပေါ့နော်။မရှိသေးဘူး။ဘာမှလည်းတရင်တက်လာတာမတွေ့ရသေးဘူး။ကုတ်ခိုင်မျိုးကိုတစ်တုံညာနှစ်ကွန်စစ်စီကာလအတွင်းစနော်လက်ရှဲနေကစတင်ပြီးစစ်ကောင်စီရဲ့ခမာယာနှစ်လေးတစ်နှစ်လေးနှစ်နှစ်လေးငါးနဲ့အမြောက်တက်ရင်နှစ်လေးခုတို့ကိုမြောက်ပိုင်းမဟာမိတ်တွေနဲ့အတူတအန်းတက်ဖွဲ့ TNL ကတိုက်ခိုက်သိမ်းယူပြီးထိန်းချုပ်ထားခဲ့ပါတယ်။အခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။